कि सों कोरा मीनगा गा नारगा सया मीनगा आफी छोय गा नकार गांग लो 60လှေ <क> ာက်ရှားနိုင်ဘူးအာဖြစ်ပေးပါလေ60သာဘူးစင်းနေမလားခေစောခွန်အား मीनगा seven tv ရပရိတ်သတ်များအားလုံးမဲမိလာပါရှင်ဒီကနေ့အတွဲနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆစစည်းပြီးတော့တင်ဆက်ပေးသွားမှာပါကိုရိုင်း quarantine ဝင်နေရတဲ့ WHO အကြီးအကဲရဲ့တဲ့တင်ဆနာပြသူတွေအပေါ်မှာလည်းမြစ်တာမပြတ်ဘူးလို့ထိုင်းမင်းပြောကြားတဲ့သတင်းဆရာတွေကိုတင်ဆက်ပေးသွားမှာပါချက်မထထယူရအောင်ပါကေယောကဘူးဆက်နိုင်ရေးကိုချုပ်တဲ့တတိပြုစဉ်စားတဲ့အနေနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့အကြီးအကဲကိုရိုင်းတီးတန့်ခွဲကြားနေထိုင်ပြီးတော့ quarantine ဝင်နေကြောင်းသိရပါတယ် ဒေါက်တာထရော့အထာလွန်းဂရီရီဆက်ကသူနဲ့အနီးကပ်ထိတွေ့မိသူတဦးရဲ့ဆေးစစ်ပြေ positive ဖြစ်နေတဲ့အတွက်လေထုံးလွန်ီးနဲ့အကြီးကွာတီးဝင်နေတာဖြစ်ကြောင့်နံပါတ်မတစ်ရက်ကထုတ်ပြန်ခဲ့ပါရယ်သူဟာဘာယောဂါလက္ခဏာမှာတော့မပြတာဘူးလို့လည်းဒေါက်တာထရော့ကဆိုထားပါရယ်သူဟာယောဂါရှိနေတဲ့တဦးနဲ့ထိတွေ့မိတယ်ဆိုတာကိုအတည်ပြုကြောင်း လာမယ့်ရပိုင်းဒီအတွင်း WHO ရဲ့အညွှန်းကြားချက်တွေနဲ့အညီတိကျခွဲခြားနေထိုင်ပြီးတော့အိမ်ကနေပဲအလုပ်လုပ်ပါဖြစ်ကြောင်းဒေါက်တာထက်ဖရော့က Twitter မှာရေးသားခဲ့ပါတယ်။ဒေါက်တာထက်ဖရော့ဟာကေယောဂါကာလမှာ WHO ရဲ့အစီအမံအနေနဲ့တုံ့ပြန်မှုတွေကိုအ திக အူဆောင်သူအနေနဲ့ကံ့တွေ့ဆုံးဖြတ်နေရသူပါ။ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာတရုတ်နိုင်ငံကအ í စတင်ပြက်နှက်လာတဲ့ကေယောဂါစိုးကကမ္ဘာတစ်ဝှမ်းမှာလူပေါင်း58တန်ဒီပါကိုကူးစက်ခဲ့ပြီးတော့ လူပေါင်းတိတတမနှစ်တန်းကျော်ကိုအသက်ဆုံးစေခဲ့ပါရယ်ကာယောဂါဆိုးကိုတုံ့ရချိုးနေရမှာကျန်းမာရေးပညာရှင်တွေလမ်းညွှန်ထောက်ပြထားတဲ့အချက်အလက်တွေကိုအတိကျလိုက်နာဖို့သတိအရေးကြီးတယ်လို့ဒေါက်တာတက်ဖရော့က Twitter ကနေတဆင့်တတိပေးခဲ့ပါရယ်ဒါမှသာကာယောဂါကကုဆက်မှုခွင်းဆက်တွေကိုဖျက်တောက်နိုင်ပြီးတော့ကျန်းမာရေးဆိုင်ရာမှုဆနစ်တွေပြိုလဲမသွားအောင်ကာကွယ်နိုင်မှာဖြစ်တယ်လို့ဒေါက်တာတက်ဖရော့ကထောက်ပြခဲ့ပါရယ်အခုဆိုရင်ဥရောပဟာငဘတ်အတွင်းကုဆက်တူဥယေးနှစ်ဆလောက်ဒုလာခဲ့ပြီးတော့ COVID-19 ဆွေကခါပသူဦးရေဟာဆယ်သန်းကျော်လွန်သွားပြီးဖြစ်ပါရေအာရှတိုက်နဲ့လက်တင်အမေရိကဒေသတွေကလည်းပြီးခဲ့တဲ့လကတည်းကကုသဆလူနာဆယ်သန်းကျော်ခဲ့ပြီးပါပြီမြောက်အမေရိကတိုက်မှာတော့အမေရိကန်တနင်္ဂနွေနေ့တွေတင်လူနာအကြီးအကျွတ်ကကိုသံွယ်ွယ်နီပါရှိလာပါရေ COVID-19 ရောဂါအတွက်ကမ္ဘာဒေါ်လာမှကာဝယ်စေးတီထွင်ဖို့အပြိုင်ဆိုင်ကြိုးစားနေကြပြီးတော့လက်ရှိအချိန်မှာတော့ဆန်းသက်အဆင့်ကာဝယ်စေးဆယ်မျိုးလောက်ကလက်တွေအောင်မြင်နိုင်ပြီအလားလားပြသနေကြောင်းလည်းသိရပါရေ ဆန္နပြသူရိအပေါ်မှာလည်းမြစ်တာမပြည့်ဘူးလို့ထိုင်းမင်းပြောကြတဲ့တင်္ခိုတင်ဆက်ပေးခြင်းပါပဲ။ဘုရင်စနစ်ကိုဆန့်ကျင်ဆန္နပြသူရိအပေါ်မှာလည်းမြစ်တာမပြည့်ကြောင်းထိုင်းဘုရင်မဟာပကြီးအားလောင်းကပြောကြခဲ့တာပါ။ထိုင်းမှာဘုရင်နဲ့တော်ဝင်မိသားစုပေါ်ဆန္နပြမှုတွေအရှင်မြင်လာတဲ့ကာလတခြားဒီကိစ္စနဲ့ပတ်သက်လို့ဘုရင်ကိုယ်တိုင်ကပထမအောင်ဆုံးအကြိမ်မှတ်ချက်ပေးလာရ ales ဖြစ်ပါတယ်။ နုငယ်တို့ရဲ့အများစုပါဝင်တဲ့ဆန်းတော့ပြသူတွေကထိုင်းဘရင်စနစ်ကိုခင်းနေအညီပြုတ်ပြင်းပြောင်းလိုက်ပေးဖို့တော်ဝင်မိသားစုရဲ့လောက်ပိုင်ခွင့်နဲ့အတုံးစီတွေကိုကန့်တက်ပေးဖို့တောင်းဆိုနေကြတာပါ။နော်မာတရက်ကဘန်ကောက်မြို့တော်မှာရှိတဲ့တော်ဝင်နန်းတော်မှာဘရင်စနစ်ထောက်ခံသူတွေကိုဘရင်ပကြီးအားလောင်းကောနဲ့မိဖုရားကောင်းကြီးသုတီရာတို့ကတွစ်ဆုံနှုတ်ဆက်ခဲ့ပါတယ်။အဲ့ဒီနောက်ဘရင်က Channel 4နဲ့ CNN သတင်းတောက်တွေရဲ့မေးမြန်းမှုကိုဖြေကြားခဲ့တာပါ။ ပကြီးရလောက်ကဟာမီဒီယာနဲ့တိုက်ရဲစကားပြောတာဟာအတော်လေးရှာပါတဲ့အခြေအနေတစ်ခုလို့လည်းဆိုနိုင်တာပါသူဟာဆန္ဒပြသူတွေအပါအဝင်တိုင်းပြည်သားအလုံးကိုဒန်းတူမြစ်တာထချစ်ခင်နေလို့ဘယင်ကပြောပါရဲဘယင်စနစ်ကိုပြင်ဆင်ပြောင်းလဲဖို့တောင်းဆိုမှုတွေနဲ့ပတ်သက်ပြီးတော့ညှိနှိုင်းဆွေးနွေးဖို့သူ့ဘက်ကလိုလားမှုရှိမှရှိမင်းမြန်တဲ့အခါပါလဲဘယင်ကအท้ายဟာညှိနှိုင်းဆွေးနွေးလို့ရတဲ့နိုင်ငံတစ်ခုဖြစ်ပါတယ်လို့ဖြေကြားသွားပါတယ် November တရက်အစီအစဉ်မှာတော့နန်းတော်ရှိမအဝါရောင်ညွတ်ညီကြီးဝတ်ဆင်ထားပြီးတော့ဘရင်စနစ်ကိုထောက်ခံသူထောက်နိုင်ချီစီယုံခေရာကိုလည်းတွေ့ရပါဗျ။ထိုင်းနိုင်ငံမှာအစိုးရစန့်ကျင်ဆန့်နောက်ပြဝရေကဖေဝါရီလတွေကစတင်ခဲ့ပြီးတော့ဘရင်စနစ်ပြင်ဆင်ပြောင်းလဲရအတွက်ပါတောင်းဆိုတာတွေကတော့ August လလောက်မှစတင်ပြီးတော့အရှိန်ရလာခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးထားတာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတို့ပဲတင်ပါရရှင်။ किस्वं कोआ मीनगा गा नारगा से मीनगा आफी छोय गा रगा रगालो शिसेट လှေ <क> ာက်ရှားနိုင်မှုအာဖိပေးပါလေရှင်းဆက်သွားဖို့စဉ်းသင်းမလား किस्वं कोआ मीनगा